ဝယ်လာတဲ့အာလူတွေကိုအချိန်မိနစ်ပိုင်းလောက်ပေးရုံနဲ့အပေါ်ကွန်ကကျွတ်ကလေးနဲ့အတွင်းသားအီးဆက်နေတဲ့အာလူကော့ပြန်ကြော်လေးလှုပ်ရှားလို့ရပါတယ်လူကြီးရောကလေးပါကြိုက်ကြပြီးတော့လုံနီးကလည်းလွယ်ကူပါတယ်အိုရဲစီပူလာရင်တော့တရုတ်မဆလာနဲ့ကျက်သွန်မင်းနှုတ်စင်အနေငယ်ထည့်ပြီးတော့မွေးနေအောင်စီသက်ပေးလိုက်ပါမယ်အဲဒီနောက်မှာတော့လှီးထားတဲ့အာလူမြင့်တွေထည့်ပြီးတော့တမအောင်မွေးကြော်ပေးလိုက်ပါမယ်အရာသာအတွက်စားနဲ့ကြက်သားမုတ်ထည့်ပြီးတော့ကြက်သွားတဲ့နောက်မှာကျက်သွန်မင်းနှုတ်စင်ဖြူပြီးတော့အသင့်တုံမှုခတ်ထားလိုက်ပါမယ်ကော်ပြန်ရွက်ကိုအိုရဲ10မိနစ်ထည့်ပေါင်းပြီးတော့ပေါင်းပြီးတဲ့နောက်မှာအာလူမြင့်တွေကိုထည့်ပြီးတော့လှိလိုက်ပါမယ်စီပူရင်တော့အိုရဲထည့်ပြီးတော့ညနေပြည့်နှစ်ဖက်စလုံးရှေးဝါရောင်တန်းအောင်ကြော်ပြီးလိုက်ရင်တော့ရပါပြီအပေါ်ကွန်ကမွေးကျွတ်ကလေးနဲ့လုံနီးကရိုရှင်ပြီးတော့စားလို့ကောင်းလို့လောက်တက်သွားပြီဆိုရင်တော့မိသားစုဝင်တွေကိုလှုပ်ကြွေးကြည့်လိုက်တော့နော်စေပဲဦးကြက်သွန်နီတခွာတီမြေပဲကြက်သွန်ဖြူနှုတ်စင်ငရုတ်တီစားတကြားအချိုမုံဘဲငှက်ပြာရဲ့ကျဲဘဲစမစ်ပီနီကငရုတ်တီးစီချန်နဲ့နှမ်းစီထည့်ပြီးတော့ရုံးမွေပေးလိုက်မယ်ဆိုရင်တော့ချစ်ချင်းဆက်ဆက်ကလေးနဲ့ဂရင်းပွင့်ပြီးတော့စားကောင်းတဲ့အပြင်စားရတာဝင်တော့ဝင်ပိုးမဖြစ်စေတဲ့ဟင်းလျာတစ်မျိုးရပါပြီအခုတလောအရန်နာမည်ကြီးနေတဲ့စန်ကင်နိုးလက်ဖက်ရည်ကိုဒီနေ့အိမ်မှာစမ်းလို့တောက်ကြည့်တာအရန်တောက်လို့ကောင်းလို့လူကြီးမင်းတို့ကပါလုံနီးလေးမျှဝေပြီးတော့ပါမယ်အရင်ဆုံးစန်ကစ်တီကိုအခွန်ခွာပြီးတော့အပြားထူထူလေးတွေလှီးပေးလိုက်ပါမယ်အိုးတွေကိုလက်ဖက်အချိုချောက်ကိုအရင်ထည့်ပြီးတော့လက်ဖက်နဲ့တင်းလာတဲ့အထိလှော်ပေးလိုက်ပါမယ်အဲဒီနောက်မှာတော့တကြားခဲအနေငယ်ထည့်ပြီးတော့ဒီလိုမျိုးညှိုးလာတဲ့အထိတည်ပေးပြီးတဲ့နောက်မှာခုနကလှီထားတဲ့စန်ကစ်တီတွေကိုထည့်ပြီးတော့10မိနစ်ကျော်လောက်လှိပ်ပေးလိုက်ပါမယ်ပြီးရင်တော့နောက်တစ်ဖက်လှန်ပြီးတော့ခဏလောက်ထပ်လှိပ်ပေးလိုက်ပါမယ်စန်ကစ်တီရဲ့မှွေရနံနဲ့ချိုတဲ့ရနံထွက်လာပြီဆိုရင်တော့နွားနိုးတွေထည့်ပေးလိုက်ပါမယ်နွားနိုးတွေစူလာပြီဆိုရင်တော့မီးပိတ်ပြီးတော့လက်ဖက်ချောက်အဖက်တွေကိုစစ်ထုတ်လိုက်မယ်ဆိုရင်တော့တောက်လို့ကောင်းတဲ့စန်ကစ်နိုးလက်ဖက်ရည်ကိုရပါပြီဒီလိုကြိုထားတဲ့စန်ကစ်နိုးလက်ဖက်ရည်ကအပြင်မှာရောင်းနေတာတွေကိုမှီပြီးတောက်လိုက်ရင်ချွတ်ချွတ်မွမွေးလေးမို့လို့စောင်းရသည်မှာတကုံလောက်တောက်လိုက်ရင်ရင်ရောဝမ်းရောနှွေးသွားစေမှာပဲဖြစ်ပါတယ်အမဲနဲ့ယိုလက်လက်ဆက်ဆက်ကိုရေအေးနဲ့10မိနစ်စိမ့်ထားပေးပြီးတဲ့နောက်မှာတန်းစီအောင်လို့2ကြိမ်လောက်ဆေးပေးလိုက်ပါမယ်သူကိုရေမစူခင်အိုရဲထည့်ပြီးတော့ညှိနှမ်းပြအောင်လို့ရှာလကာရီအနေငယ်ပါထည့်လိုက်ပါမယ်စူလာတဲ့နောက်မှာအမြုပ်တွေကိုခတ်ထုတ်ပြီးတော့နံရိုးတွေကိုဆယ်ယူလိုက်ပါမယ်အဲဒီနောက်မှာတော့ pressure cooker ထဲထည့်ပြီးတော့နံရိုးတွေမြုပ်အောင်ရေးထည့်လိုက်ပါမယ်သူ့တွေကိုဓာပြရိုက်ထားတဲ့ဂျင်းတုံနနက်ပွင့်တစ်ချပူကောင်ငရုတ်တီးကြောက်ထည့်ပြီးတော့အငွေးထွက်လာတဲ့နောက်မှာ15မိနစ်ပေါင်းပေးလိုက်ပါမယ်ကျက်သွန်ဖြူနဲ့ငရုတ်တီးအနီးငရုတ်တီးအစိမ်းကိုအိုးရဲမွှေးလောင်ကြောပေးလိုက်ပြီးတော့ပေါင်းထားတဲ့အမဲနံရိုးကိုထည့်ပြီးတဲ့နောက်မှာတမအောင်ဆက်မွေကြောပေးလိုက်ပါမယ်အရာသာအတွက်စားနေငယ်ဘဲငှက်ပြာရဲ့ကျဲဘဲငှက်ပြာရဲ့အနောက်ထည့်ပြီးတော့တမအောင်မွေကြောပေးလိုက်ပါမယ်အမဲနံရိုးပေါင်းထားတဲ့အရေးတပကံထည့်ပြီးတော့အရာသာဝင်အောင်လို့နှက်ပေးပြီးတဲ့နောက်မှာကျက်သွန်ဖူအရွက်အနှဲငယ်ဖြူပြီးတော့တမအောင်မွေကြောပေးလိုက်မယ်ဆိုရင်တော့ရပါပြီဆလက်ယူအော်စွန်ကိုရွေတူခပ်ပပအပြားလေးတွေလှီးပြီးရင်တော့အမြင်ရအောင်ထပ်လှီးလိုက်ပါမယ်သူတွေစားရစွန်းထည့်ပြီးတော့တမအောင်နေပြီးရဲ့နောက်10မိနစ်နှက်ထားပေးလိုက်ပါမယ်အဲဒီနောက်မှာတော့ရေတန်းတန်းနဲ့2ကြိမ်လောက်ဆေးပေးလိုက်ပြီးတော့ရေစင်အောင်ညှစ်ထားပေးလိုက်ပါမယ်ဝက်အစီကိုစီထွားအောင်ကြောပြီးရင်တော့အသားကိုထည့်ကြောပြီးတော့အယောင်တောင်းအောင်လို့ဘဲငှက်ပြာရဲ့အနောက်အနှဲငယ်ထည့်ပေးလိုက်ပါမယ်ကျက်သွန်ဖြူနဲ့ငရုတ်သီးအနီပါထည့်ပြီးတော့မှွေးလောင်မှွေကြောပြီးရင်တော့အော်စွန်းမြင့်တွေပါထည့်ပြီးတော့မိပြပြနဲ့တမအောင်မှွေကြောပေးလိုက်ပါမယ်အရာသာအတွက်စားနှင်းငယ်ထည့်ပြီးတော့အရာသာဝင်အောင်မှွေကြောပြီးတဲ့နောက်မှာကျက်သွန်မေးအရွက်ထည့်ပြီးတော့တစ်ချက်နှစ်ချက်လောက်မှွေကြောပေးလိုက်ရင်တော့ရပါပြီ